အားလုံးပဲမင်္ဂလာပါကျွန်တော်တို့ Spring Revolution Final Phase မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့မအားလာရဲ့စိတ်ကူးရင်ပုံတွေမအားလာတွေးထင်ထားခဲ့တဲ့အရာတွေမအားလာဘယ်လိုယုံကြည်ထားခဲ့လဲဆိုတဲ့အရာတွေကျွန်တော်ပြောပြတော့မှာဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာဆုံးဒီနာဆင်ကြည့်ပေးပါခင်ဗျာစလိုက်ကြအောင်ပါမအားလာနဲ့အယုကိုက်နောက်လိုက်တတုတ်ကသူတို့ထင်ထားခဲ့တာကမမပီကိုထိန်းချုပ်လိုက်တာမမပီကိုပြည်သူလူထုစီကလူယူလိုက်တာဟာဆိုင်ကယ်တစည်းခိုးတာလောက်သူတို့လွယ်မယ်လို့ထင်ထားခဲ့တာပြဿနာကကျွန်တော်တို့မြန်မာပြည်သူတွေကသူ့ကိုဆိုင်ကယ်တော့အခုထိမပေးတာဖြစ်နေမအားလာနဲ့နောက်လိုက်ခွေးတစုကအယုကိုက်ခွေးတစုကဘလို့ထင်လဲဆိုတော့မြန်မာပြည်ကိုအုပ်ချုပ်တာသူတို့အတွက်ကိတ်မုတ်တစ်လုံးဖုတ်ထားလောက်လွယ်ကူမယ်လို့ထင်ထားခဲ့တာဒါပေမဲ့သူတို့မသိလိုက်တဲ့အချိန်မှာပဲကျွန်တော်တို့မြန်မာပြည်သူတွေဟာအလှပွဲတစ်ခုကျင်းပဖို့အတွက်စီစဉ်ထားတာသူတို့မသိလိုက်ဘူးအဲ့ဒီတော့သူတို့အနေနဲ့ဘယ်လိုမှဒီအလှကိုကျွေးဖို့အတွက်မချက်နိုင်ဘူးလုံလောက်မချက်နိုင်ဘူးဒါကြောင့်မလို့သူတို့အနေနဲ့မုံဟင်းကားတွေကြီးပဲစက်တိုင်းချက်နေရတာဖြစ်ပါတယ်မအားလာနဲ့နောက်လိုက်တစုကအုံနောက်မရှိတဲ့နောက်လိုက်ခွေးတစုကထင်ထားခဲ့တာကြတော့မြန်မာပြည်ကိုမြန်မာနိုင်ငံကိုတိမ့်ပိုက်လိုက်ခြင်းဟာကလေးတယောက်စီကတကြားလုံးတစ်လုံးကိုကလေးတယောက်စားနေတဲ့တကြားလုံးသူကလေးတယောက်ရဲ့လက်ထက်ကတကြားလုံးတစ်ခုဆွဲပြီးတော့လူယူလိုက်တာလောက်ကိုလွယ်ကူမယ်လို့ထင်ထားတယ်ဒါပေမဲ့သူတို့မသိလိုက်ခင်ပါပဲအဲ့ဒီကလေးကအဲ့ဒီတကြားလုံးကိုသူလက်ထက်လုံးဝထွက်မသွားအောင်အခုချိန်ကြီးစုပ်ကန်တာသူတို့မှာကလေးတယောက်လက်ထက်ကတကြားလုံးတော့မလူယူနိုင်ဘူးလူယူနိုင်တဲ့စွမ်းအားမရှိဘူးဆိုတာကိုအခုချိန်ကြီးပြသနေတာဖြစ်တယ်မအားလာထင်ထားတာကမြန်မာနိုင်ငံကိုအုပ်ချုပ်ဖို့အတွက်သူ့အနေနဲ့သူငယ်တန်းစတင်ကန်တခန်းထဲမှာတင်လာတော့မခက်ပါဘူးလို့သူထင်ထားခဲ့တာဒါပေမဲ့သူမသိလိုက်တဲ့အချိန်မှာပဲကျွန်တော်တို့မြန်မာပြည်သူတွေက immigrant ထူးချွန်တဲ့အစင်းမြင့်ကျောင်းသားတွေ scholar ရတဲ့ကျောင်းသားတွေဖြစ်နေတဲ့အတွက်ပု္ပ္ပစာတွေသူမဖြေနိုင်ခဲ့ဘူးကျွန်တော်ပြည်သူတွေကျောင်းသားတွေမေးတဲ့မေးခွန်းတွေကိုသူဖြေနိုင်ဖို့ဝေးစွာThis is a book on the table လာအဲ့လိုဖြစ်နေမင်းအောင်လိုက်နဲ့နောက်လိုက်အယုကိုက်ခွေးတစုကစိတ်ကူးရင်ထားခဲ့ကြတာကကြောင့်မြန်မာပြည်ကိုအုပ်ချုပ်ဖို့အတွက်မြန်မာနိုင်ငံကိုအုပ်ချုပ်ဖို့အတွက်ကသူတို့အတွက်ဒီ chess board ပေါ်မှာ chess ကစားနေတဲ့စစ်တူရင်ခုံပေါ်မှာဒီနယ်ဖွန်းရုပ်ကလေးတောင်းဒီနယ်စစ်သားရုပ်ကလေးတယောက်ရွှေ့တာလောက်လွယ်ကူမယ်လို့သူတို့ထင်တာဒါပေမဲ့သူတို့မသိလိုက်ခင်မှာပဲကျွန်တော်တို့မြန်မာပြည်သူတွေကကျွန်တော်တို့ရဲ့ကိုယ်ပိုင် game ကိုယ်ပိုင်နီးပရီတွေနဲ့ game တစ်ခုကိုဖန်တီးပြီးတော့သူတို့ကိုထောင်ချောက်ထဲကိုထည့်ဖို့အတွက်စဉ်းစားဖြစ်နေတယ်ဒါကြောင့်မလို့သူတို့ဟာအကြခင်မှာပဲကြာရှုံးတော့မယ်ဆိုတာအားလုံးမြင်နေပြီးသားဖြစ်ပါတယ်မင်းအွန်လိုင်းနဲ့သူ့ရဲ့နောက်လိုက်စစ်ခွေးတစုကမြန်မာနိုင်ငံကြီးရဲ့အချုပ်အခြာအာဏာကိုသူတို့ခိုးယူလိုက်ခြင်းလူယူလိုက်ခြင်းဟာမိခလုတ်လေးအဖွင့်ပိတ်တစ်ခုလောက်ထားလောက်ပဲအဲ့လောက်လွယ်မယ်လို့သူတို့ထင်ထားကြဒါပေမဲ့ကျွန်တော်မြန်မာပြည်သူတွေကအဲ့ဒီခလုတ်ကိုပိတ်ပြီးတော့မိပိတ်ပြီးတော့အမှောင်ချလာလိုက်ပြန်ဖွင့်ဝင်မပေးတော့တဲ့ခါမှာစန်တိုဝါနဲ့သူဘယ်ကိုတော့မှမသိပဲနဲ့စန်တိုဝါတွေဖြစ်နေပြီးတော့အခုချိန်မှာအခုလိုမျိုးပြည်ပရဲတွေဖြစ်နေတာဖြစ်ပါတယ်မြေအွန်လိုင်းကထင်ထားတာကကျွန်တော်တိုင်းပြည်ကိုအုပ်ချုပ်မြန်မာပြည်ကိုမြန်မာနိုင်ငံကိုအုပ်ချုပ်ဖို့အတွက်ကသူ့အတွက်စပိန်တစည်းစီးတာလောက်လွယ်ကူမယ်လို့သူထင်တာဒါပေမဲ့သူမသိလိုက်တဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုကမာရသွန်ပြေးပွဲတစ်ခုပြေးနေပြီ
အဲကြားထဲမှာသူဘယ်လို space စီမလဲကြည်ကြတာပေါ့အခုလည်းမြင်နေရတဲ့အတိုင်းမှာဒီအာနာရှင်မင်း online နဲ့စစ်ခွေးတစုကအယိုးကိုက်ဘောမှာစစ်အုပ်စုတစုကကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးကို control လုပ်ဖို့အာနာတီသူတို့အာနာတီမဲ့ဖို့အတွက်အုပ်ချုပ်ဖို့အတွက်ကိုသူတို့ဘယ်လိုထင်ထားလဲဆိုတော့ပယံသမားအုပ်စီတာလောက်ကိုအုပ်စီတာလောက်ပဲလို့သူတို့ထင်တာဒါပေမဲ့သူတို့မသိလိုက်တဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုတရက်လုံးဟာတိတ်ကိုထူးချွန်ထက်မြက်တဲ့ပြည်သူကပညာရှင်တွေဖြစ်နေတာသူမသိလိုက်မအားလာထင်ထားတာကဒီနိုင်ငံကိုသူတိုက်ခတ်သိမ်းပိုက်လိုက်ထားကဒီဘက်လက်တစ်ချောင်းမှာရှိရလက်ချောင်းလေးအရေးအတွက်ဒီဘက်လက်ချောင်းမှာရှိရလက်ချောင်းလေးအရေးအတွက်30လဲကငါ့ကိုနှုတ်အဲ့လိုမျိုးလက်ချောင်းလေးရီးပြီးတော့ငယ်လုံးအောင်အစားတင်တယ်လို့မျိုးတင်ချတွတ်တယ်လို့မျိုးတွတ်ထားတော့လွဲခုမယ်လို့ထင်ထားရတာသူကဒါပေမဲ့ तू မသိလိုက်တဲ့အချိန်မှာကျွန်တော်တို့မြန်မာပြည်သူတရက်လုံးက calculator တွေကဏ္ဍပေါင်းစက်တွေကွန်ပျူတာတွေနဲ့ရှုပ်ထွေးဆန်းပြလာတဲ့ပုံစံတွေကိုတွက်ပြီးတော့အဖြေထွက်နိုင်နေတယ်ဆိုတော့ तू မသိလိုက်ဘူးဒီဘရင်ယူအာနာယူမင်း online မအလာနဲ့နောက်လိုက်ယူကိုက်ခွေးတစုကကျွန်တော်တို့မြန်မာနိုင်ငံကြီးကိုအုပ်ချုပ်ထား control လုပ်တာစီမံခန့်ခွဲတာဟာဒီအပင်ဆိုင်ဖို့ရအစီလေးတွေနော်မြေကြီးမှာချပြီးတော့စိုက်ထားလာလွယ်ကူမယ်လို့သူတို့ထင်ထားတာဒါပေမဲ့သူတို့မသိလိုက်ခင်ချိန်မှာပဲကျွန်တော်တို့မြန်မာပြည်သူတရားလုံးဟာကျွန်တော်တို့ဘာသာကျွန်တော်တို့ကိုယ်တိုင် garden ကြီးတစ်ခုနော်ဥယျာဉ်ကြီးတစ်ခုကိုကျွန်တော်တို့ပြိုးထောင်နေပြီဆိုတော့သူတို့မသိလိုက်ဘူးကျေးဇူးတင်ပါတယ်